ကျေးဇူးတော်ရှင်ဧကမဟာပဏ္ဍိတမောဂုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်တာဓမ္မယုံကြီးပေါ်တွင်၁၈ရက်၉လ၆၂ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောမေဃပြမစရိယအကျင့်နှင့်ပဋိစ္စသမုပ္ပါပြမသာသနာတွင်သာဖြစ်မည်တရားတော်လူနိုင်ငံဝင်မှာကိုသူချာချာပြည့်စုံသူချာချာပြည့်စုံတယ်တော့ဒီမှာလည်းသူချာချာကြည့်ရရဲ့ရေးတန်ခါးရေးရှိဖို့ကြည့်ကြလားအေးတန်ခါးတို့ကျန်းတို့ဒီမှာလည်းမှာပါသူတို့ကွာလေမေရမင်းရတော့လဲကတော့ဘုရားလက်ထက်ကလေးပြတာတန်ခါးရဘုရားဆုံးနေပါနော်သာနာတော်ဝင်ပွေခြင်းတရားရာသူကြောက်ကြောက်ပေါ်ရောယဟနာရဲ့ချက်ကသမဏေရဲ့ရှိကြသာနာလုံးဝဆုံးပြီးသွားတော့ဘုရားရှင်ကစံတဲ့ဆုလို့ခြင်းပဲဘုံကျင့်လို့ပေါက်ပြန်ပြီးတော့ဘာကြောင့်ဒီဘုရားနဲ့တန်ကလပ်ပေါ်ဆက်ပြီးတော့သာနာတော်ရှင်ဘုရားရှင်ကိုဆံမိသာနာတော်ပေါ့ပြန်သူပြီ။ကျောင်းကလည်းပဲဖြစ်ပြီးအထုကျက်။ကျောင်းကိုပေါ့ပြန်တယ်အပိဋကံကိုအထုကျက်။အဲဒီကတော့ဘုရားသာသနာမထိုက်ရဲ့ဖြစ်ပဲ။ဟုတ်။အဲဒီကသာသနာကွယ်ပြီးတာတော့ဘောရမဘုရားရဲ့ပြန်။ဘုရားတော်ကလည်းဒီမင်းရဲ့မှာပါသူလို့ပြောတာတန်ခါးရေးရှိဖို့မြေလုပ်တဲ့အောင်မှာတဘာမှရှင်းဘာသူလို့ပြန်နိုင်ကြလို့မေးတယ်တရားအစဉ်ဆက်ဆောင်တာရှိတယ်ဘာတန်းငယ်လိုက်ရှိတဲ့ဆရာဖြစ်ပြီးကြတာတောင်းတမှာဖွင့်နေပြည့်ပြင်းနေတော့သာသနာမချတော့တဏ္ဍာရောဘုရားပွင့်လာတဲ့ယန္တိရှိဘူးဒီမင်းရဲ့ကလေးမှာပါသူတို့ကွာလို့မေးလိုက်တယ်ဒါကမှဖြစ်တယ်။ကျန်အချိန်တိုင်းဘုံရင်းကြီးကြတာမရှိဘူး။ဘာလို့ဘာသာမရှိလို့ဆိုတာသိတော့ဘိဓေကဓမ္မတွေလည်းဒီပါရဏာကတဲနဲ့ဆက်တော့တဲနဲ့ဆက်လို့ပေါ့ပြန်ပြစီနေကြတယ်လေ။မှားတယ်လို့ပြီးတဲ့တိုင်မှားပြီးတဲ့တိုင်မှာကောင်းတဲ့ဆိုးဆိုးလေးချင်းကောင်းမှန်လည်းပဲရှိတယ်ဆိုးကများအဲ့ဒါဒီသာသနာလေးနောက်ပိုင်းလေးကြာနေတော့ဒီလိုဟာအကောင်းဆုံးအချိန်ဆိုတာကိုကိုယ့်အကူတော့ဆုံးဖြတ်ရကြပြီမွေးလာတဲ့ပုဂ္ဂိုလ်အပေတော်ကမွေးတယ်ဥမာကုဒီရောင်လေးကွယ်သွားရင်ပေါ့လေအဲ့တော့ဝိညာဉ်ရဲ့သူပဲဆိုပြီးအလုံးစားရမှာဒီနေရာလေးလုံးလို့ရှိနေမှာနေရာလေးလည်းလည်းလုံးလို့ရှိနေတယ်ဆိုတော့ဒုညရဲ့သံတော်တော်ပြသာသနာမထားတာ၆ခဲလို့ဒီဘယ်ရတဲ့ချက်မှာလမ်းသေးတော့တပါးမှမရှိနေတဲ့၆ကြီးတော့သာသနာပြတ်ဆုံးအဲ့တော့ဒီဆရာကတော့တန်းတူတယ်ဆရာမို့သာသနာကြီးထားခဲ့သာသနာထိုင်နေတာတော့ဟုတ်ပါဘူး။အားလုံးကငါနဲ့ကျုပ်သိတဲ့ပုဂ္ဂိုလ်တွေကငါနဲ့ကိုယ်တိုင်။ဒါပေမဲ့ဒီနေ့ကျတဲ့ပုဂ္ဂိုလ်ကဉာဏ်ဆွဲကြည့်တာသူ့ပတ်ညာဆုံး။ဟာကျန်လာသေးတော့သူ့ဆရာနဲ့သူ့ကြည့်သူ့ချွေးရင်းနဲ့ဆိုပြီးသာသနာထားတယ်။ဟာသူ့ဆရာနဲ့သူ့ကြည့်ချွေးရင်းနဲ့ဆိုပြီးသာသနာထားတယ်တော့။ဘုရားရွတ်ဆရာနဲ့သူ့ကြည့်နဲ့ပဲ။ကျောင်းကိုဆိုင်ခဲ့တဲ့အချိန်ဘုရားပြောတယ်အခုတွေ့တာဒါပဲလို့ဆုံးဖြတ်ချက်ချပြီးတော့တရားမှန်တရားကြီးကျိုးစားတာမှန်ဘောကြတယ်တတ်တော်ပဲလေတတ်တာအားလုံးကဓမ္မရဲ့ဒီတိုင်းမှတ်ထားရမှန်ဒီတိုင်းမှတ်ထားရမှန်ဘုရားတော်ကတောင်းကြမှာသူ့ဟာသူဖြစ်သူ့ဟာသူဘာမှမသိညာမသိနဲ့ဒါရောမှလည်းဆက်ကြည့်မနေဘူးကြည့်လို့လည်းမဖြစ်တော့ဘူး။ဟုတ်။မွေးလာတော့ဘောင်းကမွေးလာတာ။သာဝတ္ထုကမွေးလာတယ်၊သာဝတ္ထရာကမွေးလာတာ။ဘုဒ္ဓနိုင်ငံကိုပြောဆိုနေတဲ့စကားကဘုရားကဘယ်လိုမှမဟုတ်ဘူး။ဘုရားကလည်းသာဝတ္ထရာပဲ။ဟုတ်။
ဆင်းပါမပါဘူးမှန်လားဒါကညီကြီးပြောရတာတန်လျာဖြည့်ဆိုတာကိုမှန်တယ်လို့ကြာမရှာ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 သာဘူးကိုပြောနေတာပဲမှန်လားဒီပေါ်တယ်ငါဘယ်လိုပါလားဘယ်လိုပေါ်ပါလားဘယ်လိုဖောက်ပါလားဒါပဲတော့ဆရာကြီးရှိမှာဒုက္ခကတိရေဆရာဆိုတာကတော့ကိုယ်ပါလိမ့်ကိုယ်လည်းမကိုယ်လည်းမကြမ်းကြတော့ကဲဒါဖြင့်သူမဲမရတော့ရန်ကြီးကတပိဒမင်းတတ်ပါဆရာလည်းတကယ်တည်းကသာသနာကကွဲတာကြတော့ခုလူမိုင်းနိုင်တယ်မှာအခုကိုပြီးတော့များကိုရှင်ပြားကမနေတဲ့ရှင်ပွေရအကြောင်းရဲ့တော့ညာနေပေါ်ပုံမလာတဲ့တော့ဆရာကခန့်နေနေလေရှင်ငါးပါးလားရှင်ပြားတွေရှင်ပြားဟောမှာပြောမှာအလုံးစုံသိရမှာပုဂ္ဂိုလ်တွေဖြစ်ပါရဲ့ဒါကြောင့်ရှင်ပြားတာလည်းဆိုပါသုံးမှာပါဆိုပြီးကြတာတောင်းပါအေးယုသိနာနာချက်ကခင်ဗျားညီနာချက်ကငါသေးသေးချက်ချက်ရှင်ပြားမယ်ဆိုပြီးကြတာဒီမင်းရဲ့ဒီမှာထူးတယ်အကြောင်းကျိုးဆက်ပြီးကြတာပြတ်ဒီမင်းမှာလည်းဝိဇ္ဇာကြောင့်သင်္ခါရအလုပ်လုပ်သွားတယ်။သင်္ခါရအလုပ်လုပ်လို့သူရဲ့ဝိညာဉ်နဲ့ကာယနာဖတ်တာဝိညာဉ်ဆိုတော့ခန္ဓာ၅ပါးရတယ်ကွာ။ဒါခန္ဓာရတယ်နော်သူလေး။ထို့လူပဲတဲ့ဒီမှတ်မှာလည်းဒီကောင်မှလည်းခန္ဓာ၅ပါးဒီတိုင်းရတယ်။ဒီမှတ်မှာလည်းဝိညာဉ်သင်္ခါရကခန္ဓာ၅ပါးဆိုတာရတယ်။သူ့လိုမှသူ့သွားတယ်။အတိတ်ရောမှာသူရပါဘူး။ဒါနမကရေပါဘူးကွာပြစ်ထုတ်ပါမှာလေဟောဒီဘက်ကလေမှာမှာလေဝိညာဉ်ခံစားတာဒုက္ခဝိညာဉ်ဒုက္ခဝိညာဉ်ဥပ္ပခဝိညာဉ်ဝိညာဉ်လုံးမျိုးခံစားတာဒီဘက်ကဒီမှာမှာလေဒုက္ခဝိညာဉ်ဒုက္ခဝိညာဉ်ဥပ္ပခဝိညာဉ်ဆိုတော့ဝိညာဉ်လုံးမှာခံစားတာစိတ်တည်းကောင်းလာတယ်ကျေကျေကျေမကောင်းလာတယ်လို့ပြောတာအလားသာဖြစ်တာရည်ရွယ်ချက်ကြောင့်အဲ့ဒါကိုသိကြပါသိကြပါတို့တော့ကွာဒီဘက်ကလူမိုက်ကတော့ဒီဝေမနကနေဒီကလာညာတော့ကျင့်မကျင့်လေတွေ့တဲ့တဏှာဥပါဒ်ကံလိုက်ဒီကလာတဲ့သတိစာမမရနေသူကမှာအထာမင်းတို့တွေ့ရတယ်မတန်ကျင့်နေတယ်ဘုရားကလည်းမြေဘယ်နာသမီးနောက်ကတဏှာဥပါဒ်ကံလိုက်ပြီးကြတာဇတိဓမ္မနာလိုက်မှန်ကြဇတိဓမ္မမလိုက်ပါနဲ့ဆိုတော့မရဘူးဟုတ်ကဲ့ဘုရားကဝေနာသမီးကိုသင်္ခါရတာလေခံစားရတာလေတဏှာဥပါဒ်ကံလို့မလိုက်မလိုက်တဲ့ဇတိဓမ္မနာမရဘူးမရဘူးဆိုတော့အော်ပဋိစ္စသမုပ္ပါဒ်ဒုရုပြေကြပါစေဆိုလို့ဒုသမားကပဋိစ္စသမုပ္ပါဒ်နောက်ပဋိစ္စသမုပ္ပါဒ်ပြဟုတ်မိတ်ကနောက်ပဋိစ္စသမုပ္ပါဒ်မှန်တယ်ငါဘုရားကကံလာတော့သတိတရားမနမဖြစ်ဒီလိုကြည့်ချောင်းပါဆရာဦးသတိတရားမနမကဝိဇ္ဇာကခါရမ်းလို့ပြန်နေဒီဘက်ပြန်ရောက်ပြန်ပါငါဘာကလုံးကြီးဒီမှာငါဘယ်နဲ့ဖြစ်သွားမက္ကဇမတိအရေးမဖြစ်ဘူး။ဒါပဲ။ဒါပြင်ဖြစ်လို့ဒုနေမဖြစ်ကြတယ်ဆိုရင်လေမက္ကဇမတိအကျင့်ဟာဒီလိုရင်းမလား။ဒုနေမဖြစ်ကြလို့ရှိလို့ရှိရင်မရှင်းမနေဘူးလေ။မြေမန်ရောဝိနာဘုရားတွေကသူဖြစ်ကြည့်ချင်းမလား။ဖြစ်တယ်ဖြစ်ပါ။အဲ့ဒါလေထောက်ပြီးကြတာကြည့်တော့မှမက္ကဓမ္မစရိယအကျင့်ဆိုတာကသာသနာတော့သာသနာရှိသူမလို့မက္ကဓမ္မစရိယအကျင့်ဆိုတာသာသနာရှိသူမလို့သာသနာနဲ့ကွယ်ရဒီမက္ကဓမ္မစရိယအကျင့်ကသာသနာဆိုတာသုံးမှသုံးမှကမက္ကဓမ္မစရိယအကျင့်ကွာသုံးမှရဲ့အဲ့ဒီအသုံးမှရဲ့ကွယ်ပါရောတဲ့မက္ကဓမ္မစရိယအကျင့်နိပြိမဲ့ရဲ့ကျင့်မယ်ရယ်ဆိုတော့မြင်တယ်ဆိုဆိုဒါနဲ့ဒု
ဲ့ဒီမှာမေဃဝိမသရိယာချင်းကွဲနေလို့ရှိတယ်။ဒီကူပြောတဲ့ဥပဒနာမိုင်းမှာလေကွဲနေလို့ချင်းရှိတယ်။ဒီမှာကဥဒ္ဒတာရဏမရှိဘူးသူကဟမ်ဟောဒီကဥဒ္ဒတာရဏလူတွေကဥဒ္ဒတာရဏမရှိဘူးလို့သူတို့ကချက်။နောက်ကတော့မကြီးဒီတိုင်းမှတ်တာ။သာသာတောက်ခါပိုင်းသမီးဝေချမ်းကြောင်းဝေချွေးအဲဒီပညာရဖို့ကိုပုံကနေဒီအင်္ဂနဲ့ပမာဏထောင်ပြီးထောက်ပံ့ဖို့လိုကြိုးစားတယ်။ဒါကမှမဟုတ်ဘူးလို့မှားရတယ်။မေတ္တာပင်မရှိရဲ့ကျန်တော့ဘာဆိုင်။ဆိုင်ကြီးမဆိုင်ဘူး။ဒါရီသမီးဒီဘဝရဲ့ကြိုးစားနေတဲ့ပုဂ္ဂိုလ်များကိုရေးပါရလားလို့မင်းကမှန်ပြီ။မှန်ပါဘူး။ဒါပြန်ကိုရေးသည်မေတ္တာပင်မရှိရဲ့ကျင့်ပဲ။ဟုတ်ပါဘူး။ရှင်းပြီ။ကျေးဇူးဘာလဲမတ်တာမတ်တာဒါကဘုံကလည်းမကျင်းရသေးဘူး။နောက်ကကံကမကျင်းရသေးဘူး။သူရေးပလာရှိပါသေးတယ်။မှန်ပါတယ်။ဘောကြ။ကြောက်ပါလား။ကိုယ်ကိုယ်ကယ်တင်တဲ့ရေးကပလာပဲရှိသေးတယ်။မှန်ပါတယ်။ဒါကဲကံမှာငါရှင်းကြည့်ရဖို့နောက်ကကံကမလည်းရှင်းကြည့်ရဖို့လောကကြီးရန်ဒီကြည့်ပါတယ်လူလာစားရှိတယ်လူမင်းဖြစ်တယ်လူမကြီးဖြစ်တယ်ဗလာဓမ္မရှိမှတွေ့တယ်ဗလာဓမ္မတည်းဒီနေ့ဗလာဓမ္မဆိုတော့ဘာကြောင့်ဆိုရပါသလဲဆိုတော့သာသနာဆုံးမှ क्वे နေလို့မကဗိမာရှိတဲ့ကြံမရှင်းပြမရှင်းပြနေတဲ့ပြင်နေတဲ့သူ့သာသနာ क्वे ရမှာဆိုတော့ဆိုလိုက်ပါကောင်းကြီးဒါချင်းအဲ့ဒါသာသနာသူများမှာနဲ့ပုဂ္ဂိုလ်ကိုဆိုင်ချိန်လိုက်ပါလို့ပြည့်ပြည့်နော်ငါကြီးယောဂနာဘုန်းတော်မဇ္ဈိမဓမ္မရှိရခြင်းမကျင့်လေဘူးအဲ့ဒီချိန်ငါသာသနာမရှိတဲ့ချိန်ကိုဆုံးဖြတ်ကြည့်ပါနော်ကိုတော်ကိုတော်ဘောပါဟာကိုတော်ပါကြီးတဲ့ဩငါဒီဒီချိန်မှာဒုက္ခနဲ့ဖြစ်တဲ့ဒုက္ခတစ္ဆာမမြင်သေးဘူး။ဒုက္ခနဲ့ငါဒီပါရမပြင်ပနေတဲ့ဒီကြောက်။ဟာ။ဒီငယ်ကြမ်းတဲ့။ဟာ။ချိန်နဲ့ပိုင်းဟာ။ဘောကြ။ဟာ။ဘယ်လိုမှတ်ကြ။ချိန်နဲ့ပိုင်းမှာ။ဟာ။ဘာကဝိမာရှိရခြင်း။မပြည့်စုံလို့။သာနာမရှိ။သာနာမရှိ။သာနာမရှိ။ဟုတ်။ရှိပါရဲ့။သာသနာ့ဘာလို့ရှိ။သာသနာ့ဘုန်းကြီးကတော့မက္ကပင်မရှိရခြင်း။ဟုတ်။ဒီလိုဆိုတော့မှတ်။အများကြီးလူတန်းပိတ်ကနေတော့သာသနာ့ဘုန်းကြီးတို့ဒီဒေနာရမရှိလိုက်တဲ့အခါမဆုံးဘူး။ဟုတ်။သာသနာ့ဘာမှာအမေချောင်းယူတယ်ရှင်းလား။ရှင်းပါဘူး။ရှင်းတယ်။ဝိလာမလို့ကြည့်ပါ။ဟမ်။ဘယ်လိုလဲသာသနာ့ဘုန်းကြီးလို့လားလို့ငါကမဲချစ်တိထုတ်လိုက်တဲ့ကံကြတော့မဟုတ်ဘူးကွာမက္ကပင်မဆွေရကျမ်းရှင်ညာကျေပါဘာကျမ်းသာဝနာရင်းလို့ဒါပြန်တို့မြေရချစ်သေးတို့ကြမြေရရင်ချစ်မြေရရင်ချစ်နမောတောရှင်ရကျမ်းသံမြင်များသိတဲ့ဆရာနဲ့သံမြင်များဟောတဲ့ဆရာနဲ့ဒါကဘာတည်းရေမပါရနာရယ်မပါရနာမပါရနာဘာမလို့ဒီရလို့ဖြစ်လာတယ်လူကန်းကြီးလည်းနေရပြီတိုင်းနဲ့တိုင်းနဲ့ရှင်နဲ့တိုင်းနဲ့ကားနဲ့ထဲတံရယ်သာဥစားပြရည်ကြည့်ရဟာကိုယ်ကလည်းပဲကွဒီလိုမှမရှိတဲ့ပုဂ္ဂိုလ်တွေကများတယ်သတ်ရှိနေတယ်သာသနာ့ဘက်တရားတာဟောနေတာမှန်ပါဗျာသာသနာ့ဘက်တရားကိုမပါလားမပါလားဟုတ်ကဲ့ဒါတော့အမှန်စီရစ်ပြီကြတာအမှန်မှဘုရားရှင်ဘုရမေကြီးကျန်တွဲချပြီကြတာလူမိုက်နဲ့လူမှာထူးပုံခေါ်တော့မှလူမိုက်ကမက္ကပင်မရှိရခြင်းမပြင်းဘူးกว่าဆိုတော့တလုံးဘုရားသိချောင်းဟောအနန္တလူမိုက်နဲ့လူမှာဘာထူးလို့กว่าလူမိုက်ကမက္ကပင်မရှိရခြင်းမပြင်းလို့သနာဥပဒံကံတာလေကွာသနာဥပဒံကံဆိုတာကတော့ဒီနေ့ခုနှမွားလေရံလို့လုပ်တဲ့သနာ
နောင်ဘဝဆက်တဲ့ဥပါဒါနောင်ဘဝရောက်ခြင်းကံတွေလုပ်တယ်လို့ရှင်းဒါရရဒါရိဒရာမဏ္ဍကိုပြန်ရတယ်ဟုတ်ပြီဟုတ်ပါအဲ့ဒါဒီမြမစရိယအကျင့်မှာသာသနာ့ဝင်ကျင့်ဆိုတော့ပေါ်သွားပေါ်သေးဘူးလားရှင်းရပြီဟောဒီကဖြင့်မဂ္ဂမြမစရိယကျင့်လို့မိတဲ့ပုဂ္ဂိုလ်ဟာဖြင့်ရွတ်တဲ့ပုဂ္ဂိုလ်မျိုးမိကြမကျေတဲ့ပုဂ္ဂိုလ်ဖြင့်ဒီတန်းပါကျေတဲ့ပုဂ္ဂိုလ်ဒီပဲတန်းလားရှင်းရရှင်းပါဒါဖြင့်ကိုယ့်အတွက်ဘာမီရှိနေသလားမရှိဘူးလားကိုယ့်အတွက်ဘယ်လိုစဉ်းစားမှာလဲမစဉ်းစားမှာဘူးလားလို့ဒီလောက်က၆ခံရပေးမှန်ပါဘာသာပဏိတာသုံးတဲ့ကျုပ်ကဒီမိုင်းနဲ့ဒီမိုင်းဒီလိုထူးခြားတော့กว่าငါပြောခြင်းဘုရင်ကြီးဟောတာလားလာကုန်ပြီလို့ပါပဲกว่าဒီဘက်ဆက်သွားလိုက်တာကျတော့ဟောဆက်မပြောဘူးမှန်ပါဒီမကရဆက်ဆက်ပါဒီမကရဝိုင်းကြီးပေါ့ကျဟုတ်ဘယ်နဲ့ဆိုကြအဝိုင်းဝိုင်းကြီးလို့မှတ်သားပါဘူးနောက်ကရဓမ္မနဲ့နော်ဝိုင်းကြီးတော့ကြောက်ကြတောင်းတာတော့ဖြင့်ဆက်ဆက်ရှိကုန်ဆီရှိတယ်သူပြင်းနေပြီပေါ့လက်ကြီးဟုတ်လေလေသုတိနဲ့ပြည့်ပြီပေါ့လေဟုတ်ရှင်းမလားသုတိပြည့်သုတိပုတိပြည့်ရေပုတိသုတိဟုတ်ရှင်းမလားရှင်းတော့သူပြည့်ရေနေတယ်ဒါချေကျတော့ပုတိငါဘယ်ငါမင်းသားရင်းနဲ့လုပ်လိုက်ဟုတ်ဒါချေကျတော့ဒီသုတိကျန်ရဲဟုတ်ဒါချပြည့်ရေကျန်ဒါချပုတိကျန်ဒါချသုတိဟာလဲလေရေကြေပုတိပုတိကြပါနဲ့သူတိကလည်းပဲကောင်းတယ်ပရိသေရေဟုတ်လားပရိသေရေပဲကောင်းပုတိကောင်းပုတိကလည်းကောင်းတာဒါဖြင့်ဒီသုံးခုလုံးကလည်းပရိသေရေကလည်းဒုက္ခသစ္စာပုတိလောက်ကင်စားတော့နေတာလည်းဒုက္ခသစ္စာသိသွားတာဒုက္ခသစ္စာနောက်ကနေရမှာဒုက္ခသစ္စာပရိသေရေနေတာဒုက္ခသစ္စာဒုက္ခနေလေးလေးရှားမှလည်းတာရမေရှိပါရဲ့သိသွားမှာဒုက္ခသစ္စာကုဒါရက်လေကြောင်ဝါကျင်းလာတယ်ဆိုဒါပဲရတယ်သုတိပုတိပရိသေသုတိပုတိပရိသေသုတိပုတိဒါပဲရှိဟောလည်းလူမဲ့မှာဝိုင်းပြပါလားဆိုတော့ပေါ်ကြပါဟောပါဘွာသေးဘူးလားဟောပါသူကဘယ်ပုံမှာလဲပြင်းလဲမဆိုမျိုးပုံသုံးပုံပဲမှာလက်ပြင်းဟောပါဘယ်ရှိချာချာမျိုးဘယ်ရှိချာချာမျိုးဘွာကြအဲ့ဒါခင်ဗျားတို့ဘယ်ကနေလဲမိဘမနေရတာပဲဒုက္ခရှင်ရမောဘုရားတိကြတော့မိဘမမင်းသေးတော့မိဘမရှင်ဇာတိမိဘုဒ္ဓမိမရဏမိမိဘမဘုံမှာလက်ကြီးဥမာကဘယ်ကနေရကြည့်ဘယ်ကနေရကြည့်မိဘမဘုံမှာလက်ကြီးနေတဲ့ပုဂ္ဂိုလ်ကိုတည်ကြည့်ဖို့ပါဆုံးနိုင်မှာဆိုမနဲ့ဆိုရကြီးရဝတ်ပါဒီနေ့ကြီးတဲ့ဝယ်ရှိသေးရဲ့ရှိတော့ရှိတော့ဒီနေ့ကြီးတဲ့ဝယ်မရှိတော့ဒါပြန်ရုပ်သာလုံးပြီပြောပြောဝတ်လို့ပါဟုတ်ပါဝတ်တာလုံးလုံးဒီကရလုံးဒါပြန်သူ့တွေကဘယ်ကနေကြီးရက်ကြည့်ပါတဲ့နောက်ကတရားတော်မှဒီကရောဒီမှာရင်းလို့ပုဂ္ဂိုလ်တွေကရောရှိတယ်ကဲဒီဖြစ်တော့ဖြစ်ချင်ဘူးလူတိုင်းမှာမင်းပဲမင်းပုံပေါ်နေလျှောက်ပြေးတာသဘောကျဘယ်ပုံမှာလျှောက်ပြေးမင်းပုံပေါ်လျှောက်ပြေးဒါတော့ဒီမင်းပုံကလော့မှာတော့မဲတော့လေဥပ္ပဒါမမျောမျောနေနေမဟုတ်ဘယ်လိုလဲဘယ်တော့လုပ်လိုက်မှာလဲနင်းနေပြီရှိရမရှိဘူးအဲဘယ်ရညာနဲ့ကြည့်လေခါကျလူလက်ပြင်းတာမျက်နှာအဲတော့ဒုင္နာတော်ရှင်ဖြစ်နေတော့ဘယ်လိုပြောဘူးဘယ်လိုများကဲတင်ရပါမလဲဆိုညာမပေါ်ဘူးပေါ်ပါဒါညာတော့မကပြမစရိယာရှင်ကိုပေါ်တော့နော်ဘုရားဘုရားလက်ပြီးတော့မယ်ကျမ်းဒါကငါတို့ချက်သူ
ကံသူပုဂ္ဂိုလ်ကြီးတွေကိုကြမလောက်ဘုမျိုးမပြေးနေတဲ့ပုဂ္ဂိုလ်ကသူအယူစိတ်ပေါက်နေတော့ဒီပြေးရတာကိုစိတ်တင်မှန်းသူဟောဟုတ်သူမပါမှန်စိတ်တင်မှန်းသူမှန်တဲ့ဒီမှာမှန်တယ်ပဲသဘောကျကြဒါကဉာဏ်ဉာဏ်လေးတက်ပြီးတဲ့ပုဂ္ဂိုလ်ကြတော့လူ့ဘုံပြင်းနေတဲ့ပုဂ္ဂိုလ်တို့ဘယ်လိုများလူရဲ့ကြီးရရှိပါမလို့တွေးလိုက်တဲ့အခါကျတော့သူ့တွက်ကပြန်သာသနာ့ကိုဝင်တယ်ဟုတ်သဘောကျကောင်းပြီဒါပြန်ကျွတ်သာသနာ့နဲ့တွေ့သာသနာ့လို့မလုပ်ခဲ့ဘူးရှိတော့မိသုံးဘုံဆက်ကြည့်မှလည်းဘာသာလုံးရှိသာသနာ့နဲ့တွေ့ရတဲ့ဘာနဲ့မဂ္ဂပင်မစရိယလုပ်ဖို့မလုပ်တော့ပုဂ္ဂိုလ်မှာဖြင့်မိသုံးဘုံမှာဘုရားရှင်ကပြန်လာမြို့ဘုံကသူမဆင်းရပါဘူးမှန်ပါဘူးဆင်းရပါမဆင်းရပါဘူးမဆင်းရဘူးတဲ့အဲ့ဒီတော့ခင်ဗျားတို့ကနောက်ဆုံးဘုရားချားပြီးလုံးမှာပါပါပါတယ်နောက်ဆုံးဘုရားသာလုံးနောက်ဆုံးဘုရားသာလုံးပါဒီဘာရင်မျိုးတွေကလူမတော်နိုင်တဲ့ဒီကဘာပြုံးပြုံးမသိပြုံးတာကိုယ်စိတ်ထဲမှာထားပြီးဒီကလာကိုယ်သာမိဘုံကလွတ်ဖို့ကိုယ်ကဘုရားယုံသူများပါပြောပြောကိုယ်ကိုယုံမှကိုယ်လွတ်မှဆိုတော့ပေါ်လာအဲ့တော့လောကကြီးအလုပ်ဆိုတာအာရုံတရားဓမ္မတွေသုံးပါထုံးစံနဲ့ဘယ်တရားလဲလောကကြီးအလုပ်သုံးစံနဲ့ဘယ်တရားသုံးစံနဲ့ဘယ်တရားဒီတလုံးမှာအမှန်ရေးကြည့်တဲ့စကားမှာရေးကြည့်ပါလေကဘာနဲ့ဘယ်တရားသုံးစံနဲ့ဟုတ်ဟုတ်တယ်ဘုရားလေးကသူကတဏ္ဍာခိုင်းတယ်လို့သုံးစံတိုင်းသွားနေတာမှန်ပါလားကျေတူကမင်းတိုင်းတာမလုံးဘူးဆိုတဲ့အလုပ်ကျေတူတော့မှာမှန်ပါဘူးအဲ့တော့ဓမ္မကျင့်တွေနဲ့ကျေတူနဲ့ကမ်းလာဖြစ်ရမယ်မှန်ပါသဘောပါအာဓမ္မကျင့်တွေနဲ့ကမ်းလာဖြစ်ရမယ်ကမ်းလာတော့မှန်ပါကမ်းလာအဲ့တော့အာရမတို့ဓမ္မကျင့်မှန်ကျေတူကမင်းကျင့်တော့မခံနိုင်ဘူးကွာမကျင့်ကမိဘုံကိုလက်ပြေးခိုင်းတာမှန်ပါမိသုံးဘုံကလက်ပြေးခိုင်းတာအဲ့တော့မင်းကျွန်တော်မလုံနိုင်ဘူးကွာမင်းကျွန်လုံးတဲ့လူတွေနဲ့လဲတို့နဲ့မတဲ့ဘူးကွာဆိုတဲ့စိတ်မျိုးရရှင်းမလားအာလုံးနဲ့တဲ့တယ်ဘုရားရှင်ကရမေကြီးဟာဒီဘက်တိုင်ဆရာဖြစ်ဘုရားရှင်ကရမေဆရာဖြစ်လာတာမနဲ့ပတ်သက်နေဘက်တိုင်ဆရာလဲဆရာလဲစကြဝဠာဖြစ်ခြင်းဖြစ်စေပဲတယ်ကျတော်ရရားကလည်းတုံးဆွစီပါလို့ပါပဲတယ်ပဲတယ်ပဲတယ်ဘောကြောတောင်းပြီလမ်းကြတော့မနက်ကဆက်ကြရအောင်လာယူပေးမယ်ခေါင်းနဲ့လည်းရောက်ပါလိမ့်မယ်ဆိုတော့တကယ်ပဲတိုက်လို့ဒုက္ခလို့ဘောကြောကျောင်းတကယ်ခင်ဗျားတို့လည်းဝန်ကတနာကဖြင့်သွားနဲ့ခြိထားလိုက်သမီးနဲ့ခြိထားလိုက်ပစ္စည်းနဲ့ခြိထားလိုက်ဟုတ်တယ်နော်အဲ့ဒါပဲတယ်ဘယ်တဲ့ရင်ဓမ္မစရိယချင်းဖြစ်ဘယ်တဲ့ရင်ဓမ္မစရိယဘယ်မတိုင်းနေနေအနေဆုံးပါပဲရှိရင်ဒီတန်းပေါ်ဟုတ်လားမိတ်တန်းပါလားဘယ်တဲ့ငယ်တဲ့ပုဂ္ဂိုလ်ချင်းဘယ်ကောင်းတွေလို့ဆိုရမလဲရှင်းရမလားရှင်းပါမယ်ဝန်ကြီးသရခင်ရတော့ပဲတဲ့ရဘယ်ဆိုတာကသမာဓိကတော့ဖြင့်ဘုန်းတော်ကငါ့ကျွန်မကျွန်နေနဲ့ကသူတို့ပြောတာလည်းမယုံနဲ့သူတို့ပြောတာကအာမကျနဲ့ဟုတ်ပြီအဲ့ဒါနဲ့ယုံပြီးအာကျနေလို့ရှိရင်ဖြင့်ဆန္ဒဒုက္ခသက်ရှိပါမရှိဘူးရှိပါတယ်အဲ့ဒါအားလုံးနဲ့ဖက်တဲ့ရမယ်ဆိုတဲ့ဆရာကဒါမြမစရိယာကြီးအားလုံးနဲ့ဖက်လိုက်တယ်လို့ရှင်းမရှင်းပါဘူးသူကသမေးရှာရတယ်ပုံငွေရှာရတယ်ဒုက္ခသိမ့်တာသိဘာကြမင်းရှာရမှုငွေရှာရမှုသတိရှာရမှုသ
သူကဒုက္ခသိနေလို့ဘာမှသိနေမှာပေါ့လားဘောပါဗျာအဲမေဃရမဂရိယအကျင့်ဆိုတာသမင်းဆိုင်နဲ့သမင်းဒုက္ခတွေဘောပါသမင်းဆိုင်သမင်းဆိုင်သမင်းဆိုင်တဲ့ကုကြီးတော့ဘောမချောတော့သမင်းဆိုင်တဲ့ဒုက္ခဘောဘောပါပါသင်္ခေတဘယ်သမင်းဆိုင်လို့သမင်းဆိုင်တဲ့ဒုက္ခတွေဟာဘုရားမြတ်ဆုံးသူဘုရားမြတ်ဆုံးသူကသမင်းနဲ့ရပါဘာမင်းရတဲ့ဒုက္ခသေးတာဖို့ကောမင်းဆောင်သူတွေမှရှားသိပြီလားအဲဒါနဲ့ရှားအိရှားဟုတ်သိမှချမ်းလို့ပေါ့ဒီတိုင်းမင်းဆောင်သူတွေကပဲသဘောပါဟာဒါပြန်ပါရှားရှားရှားမင်းတဲ့ဒနာခိုင်းလို့ရှားတာသူတွေကပြန်မင်းဆောင်သူတွေမလို့ခုအပေးကြတယ်မလို့မှန်ပါဘူးဆက်တော့ပြောလို့ပြောရတယ်နောက်ကောင်းပါဘာမှမကောင်းလို့ဆိုတော့ပေါ်လာတော့မေဃရမစရိယအကျင့်ကတော့ဖြင့်ကျတော်ကောင်းသူရလည်းမဆုံးသူပါဘူးပြုံးမှာဘူးကြဲ့အနာမကမနာကတည်းကမနာပါဘူးအဲ့ဒါအနာမကလည်းသူတို့ကမဆုံးမထိုးတော့ဘူးဘောကြောက်ပါအပြင်ကျတော့ဘုရားအတရာအဖြစ်ဖြင့်မေဃရမစရိယကျင့်ပဲဆိုတော့ဘောလားဘောလားမကရမသရိယကျင့်ဟာအမှန်ကောင်းပါလေဟောရကကာမဒုက္ခတွေကနိရောဓကျင့်မှန်ဒါကာမုခံစားတဲ့ကျင့်သနာဥပါဒကံမှန်သဘောကျကျောက်ဒါပါဆိုရကာမုခံစားတဲ့ကျင့်ဒါပြန်သူကကာမဒုက္ခကမနာစေကြမှာလားမှန်ပါသဘောကျကျောက်ဗုံဘောလေးရှိသောမယ်လို့ကာမဒုက္ခတွေကနိရောဓကျင့်ဒါအမသစ္စာနိယောဂနိယောဂဆိုကံကုန်ရပါတယ်ပြီးတော့ကျင့်တယ်ကျင့်ပါအဋ္ဌကိနေပဏ္ဏိယောဂကတော့ဘိုးရဲတရားတော်မှတ်ထားပါအဲဘုရားဟောတဲ့ကျင့်မှာတပါးတော့ကျင့်အပ္ပမန်ခံကျင့်တာဘူးကြီးအတ္တကိဉ္စနိယောဂမောဟမနကရှင်ရှင်ရှုပ်ပုံကျေခမှုလုံးထူလာတယ်အဲ့ဒါကမိဆိုးချင်ကြံလာပြီ။မောအဲ့ဒါလည်းကိုယ်ကိုဉာဏ်ရဲ့ကျင်တဲ့အကျင့်ဖြစ်သွားတယ်။အဲ့ဒါလည်းမဂ္ဂပြမရှိရကျင့်ဖို့ဘူးကွာ။ဟုတ်ပါဘူး။ကျင့်ပါ။ကျင့်ပါ။နာဝရံကောင်းလို့ရှုတောင်းပြီးတော့ဘုရားကောင်းကြရဲ့လက်တာကကာမဒုက္ခကနိရောဂကျင့်။ဒါရဏိပါမယ။ရောက်ပါဘူး။ကိုယ်ကိုဉာဏ်ရဲ့ကျင့်ပြီးခဲ့ကျင့်နေကျင့်တာလေ။နေပါမယ်။အဲ့ဒါကိုယ်ကိုဉာဏ်ရဲ့ကျင့်။ဒါကအဲ့တော့ဘုရားရှင်ကိုရမေကြီးကဟောလိုက်။နတ်ပြေပေါ့ငေးလို့။ရှင်ပြေဘယ်လိုနဲ့။နတ်ရောက်လာ။နတ်ပြေပေါ့ငေး။နာ။ကူးလိုက်တော့လေ။ညောတော့။မကူးပြန်တော့ညုတ်တယ်ရေ။အဲ့ဒါကျန်ခဲ့ပြီးလည်းကလည်းနတ်မရောက်ဘူး။မှန်ပါလား။ဒါကတိုင်းပိုင်းနော်ညုတ်ချင်းလေးပြန်ငါချောင်းတာနဲ့ရောက်လာရတယ်အလေရန်ကဖြစ်ဘာကြဘုံဘုံဘွားရေဒီကောင်းနေလားငါညောဘာကြကြောက်မိစ္ဆာမိကြီးကျန်တယ်ကျန်နေတာကညုတ်မှန်ပါတယ်ဘာကြကြောက်ပါအဲ့ဒါကြောင့်အလေရန်ကမိစ္ဆာကြီးကအလေရန်ကကျိုးကြတဲ့အတွက်အာရိယသတ်မောတပည့်ကြတော့ဒါဖြင့်ဒီမကဗိမာသရိယကျင်ဟာဘယ်လန်းလုံးမင်းခြေရကြအလေလာအလေလာဘုံဘောကူးတယ်လားဘုံဘောညောလားဘုံဘောကူးတယ်လားညောလားဟုတ်လားကိုယ်ကိုညင်းကြတဲ့ဆက်ကားတော့အတ္တကိရဏနိယောဂကမင်းလားဟုတ်လားဟုတ်လားအဲ့ဒါမျောလားမြုပ်လားရှောင်ပြီးကြလားငါဒီမကူးရလဲမြုပ်ဒီစဲလို့ရတယ်အလဲရခလေးအလုံးလုပ်တာနဲ့ငါနိဗ္ဗာန်ရောက်ခဲ့ပေါ်ကြပေါ်ပါအဲ့ဒါကြောင့်ခင်ဗျားတို့မြတ်ကပြမစရိယကျင့်ရမယ်အလဲရန်လို့ပါပဲမှန်ပါရှင်းတယ်နော်ကောင်းပြီလေမြတ်ကပြမစရိယလို့ကြည့်ရသို့ရဲ့ဒီလေမှာမယ်ဒုက္ခဒုက္ခဥပ္ပခဝေနာသုံးပါလားမှန်ပါသူကသူဆုံးမှုဟာလေဒါဒုက္ခသာပါဘော။ဒါဒုက္ခဒါဘု
်တရားရှင်နေရတဲ့ပုဂ္ဂိုလ်ဒီသုံးမျိုးရှိတာပဲလေဒီခန္ဓာသုံးမျိုးရှိတာမှန်ဒီခန္ဓာလုံးကဒုက္ခမြင်ဒုက္ခရှိမှန်ဒုက္ခနဲ့ဒုက္ခကြားဥပ္ပခါရှိမှန်ဒီပဲနေပါရှိပါကောင်းပြီဒုက္ခမြင်ဒုက္ခရှိမှန်ဒုက္ခနဲ့ဒုက္ခကြားမှာပါဥပ္ပခါဥပ္ပခါရှိကောင်းပြီဒါဖြင့်ဒီလိုမှလည်းဒါဒုက္ခ။ဟုတ်။ဒါဒုက္ခ။ဟုတ်။သင်ရယ်မသိရဘူး။ဘုထိုက်ရှားကိုတော့။ဟုတ်။ရှားကိုတော့မသိရဘူး။မသိဘူး။ရှင်းနော်။ရှင်း။ဘုရားရှားတယ်လေ။ဒါ။ဒါကောတဲ့။ရှိတာခဲ့တဲ့။ဒုက္ခဝေဒနာပြည့်စရာကိုမရှိဘူးလို့ရှင်းတယ်။ဒါကဥပဒါကံတော်လား။ဟုတ်။ဥပဒ္ဒဝေနာမရှိမှုလို့ရှင်ဝိညာဉ်ပြည့်စုံတဲ့ခန္ဓာလမ်းပေါ်ကွာဒုက္ခဝေနာမရှိမှုလို့ရှင်ဒေါသဒုက္ခဝိညာဉ်တဲ့ခန္ဓာပဲနဲ့တာပဲဟုတ်ပါကြကြောက်ဒုက္ခမရှိရင်သနာဥပါဒံကန့်တယ်ဘယ်ကိစ္စကဘဝအလင်းနဲ့ပေါက်ချဟုတ်ပါဥပဒ္ဒဝေနာမရှိလို့ရှင်ဝိညာဉ်ကအစားအပြန်ပေါ်တယ်ဟုတ်ပါမသိတယ်ဥပဒ္ဒဝေနာဖြစ်တဲ့ပြက်တဲ့ကိုမသိလိုက်လို့ရှင်မသိတာဝိညာဉ်မှန်ပါဝိညာဉ်ဖြစ်တဲ့သင်္ခါရနဲ့ပရိစ္ဆေမှုကအလယ်ကနေအဆုံးနဲ့အစကနေစမှန်ပါရှင်းပါဒုက္ခဝေနာမရှိမှုလို့ရှင်ဒေါသဒုက္ခပရိဒုက္ခသုပိကဝိညာဉ်သင်္ခါရသုပိကအဆုံးနဲ့ဝိညာဉ်စီပြန်ပတ်မှန်ပါဘာကိုဟုတ်ပါဒါလေးရှင်းလို့ပါမရှိတဲ့အဖြစ်ဓမ္မစရိယာအကျင့်မကျင့်လို့ရှိရင်ဤသုံးပြုသောပရိစ္ဆေသမုပ္ပါငါရုဒ္ဒံတော်တနည်းမှမရပါဘူးဟုတ်ပါမရပါဘူးမှန်ပါနော်တနည်းမှမရဘူးမှန်ပါဒါသုက္ခမရှိမှုလို့ရှိရင်မရင်ပါလားဟုတ်ပါလားဘုရားဒါပရိစ္ဆေသမုပ္ပါအလျားဟုတ်မှန်ပါအလျားဟုတ်ဟုတ်ပါဒီဝိဇ္ဇာမသာဘူးမှန်ပါဟုတ်ပါဇာတိဇရဏရဏရလာပြန်ပတ်တာဘုရားဒါကအလေကစားအလေပရိစ္ဆေဘုအလေဘုသုခဝေနာမရှိနေလို့ရှင်အလေကပရိစ္ဆေဘုကဖြစ်တယ်မောအလေကစားတဲ့ပရိစ္ဆေဘုကဖြစ်တယ်လို့မှတ်လိုက်မှန်ပါဘုရားဥပ္ပဒဝေနာကြောင်းဝင်လာမရှိလို့ရှင်စားရစားတဲ့ပရိစ္ဆေဘုကပေါ်လာမှန်ပါဘုရားဘုရားသံဃာကသွားတယ်ဘုရားဒုက္ခဝေနာမရှိဘူးလေရှင်အဆုံးကပြန်ပတ်တဲ့ပရိစ္ဆေသမုပ္ပါဒ်မှန်ပါဒုက္ခပြီးကျွားဝိညာဘာကလေးကမသိရသေးတာမသိရဝိညာဉ်ကလည်းအရာကျမှန်ပါရှင်ရှင်းမလားရှင်းပါအဲပြန်ပြီးတစ်ခေါက်ပြောပါဦးကဲဒုက္ခဝေနာမရှိရင်ပရိစ္ဆေသမုပ္ပါဒ်ကဘယ်ကနေစတယ်ကနေဘယ်ကနေစတယ်ကဲဥပဒ္ဒါရင်ကြားဆိုတဲ့ခမဲတို့ကမသိရကြံတော့ဘယ်ကစတယ်သာသနာ့ဘဝိဒါကိုဘယ်ကသိချက်တင်တာလဲရှင်းရှင်းဒုက္ခတွေပေါ်လာခင်ဗျားတို့ကမရှိဘူးငြိမ်းချမ်းနေကြမယ်ဆိုလို့ရှင်ဒုက္ခမှာအဆုံးအမတော့ပါဘူးအဲဆုံးမနေပြီအစပြန်ပါကတ္တရှင်းရှင်းတယ်ဒီပရိစ္ဆေသမုပ္ပါဒ်ဖြတ်ချင်လို့ကြည့်ရင်ဘယ်ပရိစ္ဆေသမုပ္ပါဒ်မဆိုဒုက္ခခန္ဓာသာသမုပ္ပါဒ်ရောဟုတ်တယ်မှန်ပါဘောပါပါဘယ်ပရိစ္ဆေသမုပ္ပါဒ်မဆိုဒုက္ခခန္ဓာတော်မူသောနတ်ဆုံးမအဲ့ဒီကွာအလေအောက်ကြတယ်ဒုက္ခခန္ဓာတော်မူသောဟုတ်တယ်အစရစရလေဒုက္ခခန္ဓာတော်မူသောဒီအဆုံးအမပြန်ပတ်တာရောဒုက္ခခန္ဓာတော်မူသောဟုတ်တယ်ဒါဖြင့်ဒီသုံးခုအစဖြောင်းမှာတိုင်းမယ်ဟုတ်ပါဘူးရှင်းမလားရှင်းပါပြီဒီသုံးခုပါလို့ပါတတ်တယ်အမေကအဆောင်ချက်တည်းကြောက်ကြောက်ကြောက်ရှင်းလားရှင်းပါလားဘာလို့လဲဟုတ်ပါရဲ့ဟုတ်ကဲ့တော်ပြီလေငါသွားကြောက်အောင်မယ်ဆိုတော့ပြီးသေးတယ်ဟမ်သွားကြောက်အောင်မယ်ဆိုတာကပြီးသေးတယ်ကြောက်မင်းတို့ဒီတိုင်းကဟောမပြောင်းလို့နေကြည့်ပြီးဆိုအဆောင်ချုံနိုင်အဆောင်ချောင်းမှာပဲခင်ဗျားအမျက်တည်းကြီးကြတော့သွားချက်တာတော့မဟုတ်ဘူးဟင်ကောင်းပါပဲ။ဒီနေ့ကတည်းကဒါတည်းကူနေကြ။ဟုတ်ပါဘူး။ကိုယ်ကအလုပ်တွေရောဘာတွေရောကုန်စင်တွေဘာတွေလုံးနေပါနဲ့တော့ဘာမှလုံးရှိဘူးလို့ဆိုတော့ဟိုဆွဲဒီဆွဲဆွဲတော့လည်းအဆောက်အုံတဲ့ကောင်းတယ်။ဒါကြောင့်မဆက်နိုင်ပါဘူး။ဘယ်ကံပေါင်းနေလာမှာလို့။ဟုတ်ပါဘူး။ဟင်။ဘယ်ကံပေါင်းနေနှုတ်တဲ့လားလားပဲ။ရက်ကြလား။မရဘူးတဲ့။ဒါရင်ဘာလို့မှတော့
ဒီမကနေတဲ့အစားချောပဲ။ငါမပြောပါလား။မဟုတ်တဲ့နေရာကျတော့စားဖို့ပြောကြ။တကယ်တကယ်ရမယ်နေရာကျတော့အစားမဆက်တာမပြောတာ။ကဲဒါကြောင့်စားဆက်ကြပါလို့။အစားဆက်ကြပါလေဆိုတော့ပါလေ။ဟောဒီမှာဝိဇ္ဇာကစား။သူ့ရှင်တဏှာကစား။မှန်ပါဘူး။ဟုတ်ပြီ။သူ့သူမရှိလို့ရှင်တဏှာရေတဏှာအစားဖြောက်ပါတယ်ဘောပါလားသူမရှိလို့ရှင်အဝိဇ္ဇာလားသူစားတော့အစားဖြောက်တော့သူမရှိလို့ရှင်ဘယ်ဒုက္ခတော်မှာပါလားလောင်းဘာလို့ ਆ အစားဖြောက်သူစားဖြောက်ရှင်လို့ရှင်ခင်ဗျားတို့ဝိညာဉ်တိုင်းမှာလက်ရှိလိုက်တော့တဏှာအစားပြောင်းပြောင်းပြီပြောင်းပါအဝိဇ္ဇာအစားဖြောက်ပါငါလည်းဒုက္ခနာတာအစားရစားဖြောက်ပါအဲ့ဒါကြောက်ကြောက်ခင်ဗျားတို့သူတို့ဒီဆက်နေနေရဲ့ဆက်နေပေကံကုန်းနဲ့လာနေနေရဲ့မလာဘူးဘာကြောင့်လဲဆိုတော့ကြောက်ကြောက်လေလို့ဟောရင်းနေလားဒါဖြင့်ခင်ဗျားတို့တဏှာအစမပေါ်တယ်ဟောဝိဇ္ဇာအစမပေါ်ဘူးဒေါသအစမပေါ်ဘူးဒါဖြင့်မပေါ်ခြင်းနဲ့ဆိုတော့မလာဘဲနဲ့မပေါ်တာကောင်းမလာဘဲသဘောကျမလာဘဲနဲ့မပေါ်တာကောင်းဒါဖြင့်သူစားချက်ရှင်လို့ရှင်ဒီလာမအစားလို့မရဘူးသူစားချက်ရှင်ဟောတယ်ဒါပြန်မစားလုံးမှာမစားလုံးမှာပဲဆိုတော့သူ့ကိုဖြစ်စေတဲ့အကြောင်းဝေဒနာရှိဟောဘောပါဟောတဏှာစားပြဟောဒီကဥပ္ပကဝေဒနာရှိလိုက်လို့ရှင်ဘဝိဒါစားပြပြောပါဘာမှလည်းရှိလိုက်ဒုက္ခကိုရှိလိုက်ရင်ဘောမှာတော့တော့တော့လားတော်တော်ရရှိတယ်ခင်ဗျတန်တရားမှာရံ3ယောက်ကိုခင်ဗျားတို့ဝေဒနာ3ယောက်ပဲလုပ်တယ်ရံတော်ပါရဲ့ဟောဝေဒနာ3မျိုးဆိုရံ3မျိုးပေါ့တော်ပါအဲဝေဒနာရှိလိုက်လို့ရှင်စားတော့မပြောက်တော်ပါဒီကြောင့်ခင်ဗျားကဝေဒနာနုပ္ပအတုကောင်းဟောပေါ်လာဝေဒနာနုပ္ပတော်ကောင်းမှန်ပါဒါဖြစ်စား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 ပဲစားတော့မေးတော့မှာပြည့်စုံပါစားပြီ။ဟောလောဘရဲ့စားမှာလည်းချက်။ဟောမောရဲ့စားမှာချက်ပါဘူး။သံဃာရဲ့စားမှာလည်းချက်တယ်။ဝိဇ္ဇာရဲ့စားမှာလည်းချက်ပါ။ချက်တယ်။ဒုံနာရဲ့စားမှာချက်ပါဘူး။ဒါဖြင့်ကျုပ်ရဲ့ရည်သုံးယောက်ကိုစိတ်သက်နေတဲ့ပုဂ္ဂိုလ်ဒီစိတ်တွေဒုက္ခခံတာတွေမရှိတော့။ဒီဘက်လာတဲ့ဒုက္ခခံတာတွေပဲမရှိတော့ဘယ်နဲ့ကြောင့်လို့ဆိုလို့ရှိရင်သူတို့အစားချောက်တယ်။ဟုတ်ပါဘူး။ပေါ်လား။ပေါ်တယ်။ဒါနဲ့သူတို့အစားချောက်ခြင်းတော့အစားဆိုတာဟေးဘယ်လိုပဲရှင်းရှင်းစစ်မပေါ်မှ။ဟုတ်။လုံးဝမပေါ်မှ။ဟုတ်။ဆိုတော့မပေါ်ဝိညာဉ်ရှိတယ်သူတို့အစားတယ်။ဟုတ်။ရှင်းရှင်းဝိညာဉ်ရှိတယ်အစားတယ်။အဲဝိညာဉ်သုံးပါးများပေါ်ရပြီလိုက်။ဟုတ်။ဒါကမှလောက်တာတော့မွေးလို့ရှင်းအစားချောက်တာ။မှန်ပါဘူး။ရူဤစားချက်တာလုံးမမေတော့မှဒုက္ခခံတတ်ပါရစားချက်တာမလားပေါ်လားပေါ်ပါလေဒုက္ခခံတတ်ပါဘာဖြစ်ဒုက္ခအရှိကြီးအစားချက်ပဲဆိုတော့ချက်တို့ဒီအစားကိုဆောင်နိုင်တဲ့ပုဂ္ဂိုလ်ကိုဒုက္ခတွေ့ရမြင်ရမဖြစ်ပါဘူးဒါဖြင့်ဒုက္ခဆုံးတယ်နိဗ္ဗာန်အစားချက်လို့ရမလားအစားမချောက်မရဘူးမမေဘူးဟုတ်ပါဘူးကျန်ကြလို့မင်းရကြရရှယ်တော်တော်တော်